ခါတိုင်းလည်းသူအဲ့လိုပဲဖြစ်ပြီးရလိုလာတတ်တယ်ရလဲစေမကောင်းဖြစ်ဘူးတုံးနီနာလာတော့အလားယူအောင်ဘောနော်ဂျလိုင်းနဲ့ဆယ်နှစ်ညမှာကျွန်တော်တို့အဲ့ဒီရှိုးလုပ်မယ်ဆိုတော့ယူတျူဘ်ကမျိုးစစ်ရှင်နေကုန်းပေါင်းပြီးတော့တချင်းတစ်ပုဒ်ကိုဖန်တီးထားတယ်ပရိသတ်များအားလုံးမင်္ဂလာပါရှင် MCBRIDE TV ရဲ့ဝိုင်းဟာသာတရုတ်ဆောင်လူရှင်တို့၏ဦးမဲဝင်းအသက်86နှစ်ဟာဇူလိုင်လ17ရက်မနက်6:00နာရီခွဲအချိန်ကရန်ကုန်မြို့တော်မြို့နယ်ရှိပင်လုံစင်းရုံကြီးမှာကွယ်လွန်သွားခဲ့ပါသည်။ဦးမဲဝင်းဟာစီးချိုသွေးချိုရောဂါကြောင့်အမြင်အာရုံချို့တဲ့ခဲ့ပြီးကြောက်ကမကောင်းတဲ့အတွက်ကြောက်ကအမြဲဆင်းနေခဲ့ရတာဖြစ်ပါသည်။ ပြီးခဲ့သောလတရနေတော်ကလည်းအုံနောက်သွေးယူဆင်းခဲ့တဲ့အတွက်ပင်လုံဆင်းယုံကြီးမှာချက်ချင်းဆင်းယုံတဲ့ခွဲစိတ်ကုသမှုခံယူခဲ့ရတာလည်းဖြစ်ပါသည်။ဟာကင်ကြီးဦးမန်ဝင်းဒီအောင်းသောဘုံဘဝကွယ်လွန်တော်တဲ့လူရှင်တို့၏ဦးမန်ဝင်းအားရည်စူးပြီးကျင်းဤသူမိသားစုကတက်ပြောက်တရားနာအလူပြုလုပ်ပေးခဲ့ပါသည်။ ခါတိုင်းလည်းသူအဲ့လိုပဲဖြစ်ပြီးပြန်လိုးလာတတ်တယ်။အနည်းငယ်လိုးလာအောင်ပဲအောင်မေးပြီးအဲ့ဒီစောက်နေတာ။ခုနှစ်နာရီခွဲလောက်ထိအဲ့ဒီမယုံသေးဘူး။တကယ်တကယ်တော့၅နာရီနဲ့မိနစ်50ရေတည်းကအစကလေးတစ်ချက်ဟာပြီးတော့ကြီးကြီးသားသားလေးပဲသူအနာယူသွားခဲ့တာပါ။ဆီယမကြီးတွေကတော့သူတို့ရဲ့လှုပ်ထုံးလှုပ်ကြီးအရလူအချက်အရပေါ့နော်။ ပြန်ရလို့ရညာဆိုအသက်လူကြတယ်နှစ်ခါတော့ပြန်လို့ပါတယ်လက်ကျိလုံးပြန်လို့တယ်ဒါပေမဲ့မလို့စားနိုင်ခဲ့ဘူးမရခဲ့ဘူးလွတ်လွတ်လပ်ရတယ်သားတို့ရဲ့ရင်းတော့ဟိုဒီဒိန်းအောင်လေလို့ပေးတယ်မသိခင်ချိန်မှာဘုမဝဇ္ဇတဲ့လိုက်ကဘုမဝဇ္ဇတဲ့မှာလိုက်ကဘုဟာဘက်မှာ ပေါင်းတယ်ပဲကာတယ်ကာပြီးတော့အငိမ့်နေလူလူရိုက်ခဲ့ကြတယ်ရုပ်ရှင်တွေလည်းရိုက်ခဲ့ပြီးတော့နောက်တစ်ခါကျတော့ကိုယ်တွေဖွဲ့မှလည်းဖေကြီးဥမ္မဝင်းကလာယူပြီးတော့ကာတယ်နေမကောင်းဝင်တန်းတန်းနဲ့လိုက်ကာခဲ့တယ်တကယ်ဘုနုပညာကိုချစ်တဲ့ပုဂ္ဂိုလ်ကရန်လဲစေမကောင်းဖြစ်မိ ကရစ်အားညပနေဆက်မှုနဲ့တရားဆွဲဆိုခံထားရတဲ့တရုတ်ဆောင်မင်းရစားနဲ့အပေါင်းပါသုံးဦးကိုဇူလိုင်လ17ရက်နေ့ကရန်ကုန်မြောက်ကလာပါမြို့နယ်တရားရုံးမှာ9ကြိမ်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။ဘာသာစိတ်နဲ့ကြားရတာ။ဟိုတရားရုံးလေးအမှုစစ်တွေရရရှိတဲ့ပို့ပြီးတော့ရာလို့ပို့တိပြီးတော့ပြောနေကြတယ်။ကျွန်တော်ကကိုကြီးရဲ့လူတွေတရားမှမရှိအောင်ဒီကဲပြေပို့ပြီးတော့ ကျွန်တော်တို့ဘုတိရဲ့ဒါလည်းမပြောရရသမီးကြီးဖြစ်တယ်။ကျွန်တော်ကဘာသာပြောအောင်ရှိရော။မန္တရားဆိုဘာလဲကျွန်တော်မသိရော။ပြောချင်တာကပြင်မှာဖြစ်နေရတာတွေကဘာလို့စက်ကျင်ဘက်တွေလို့ပြောရော။ပြီးတော့ကျွန်တော်သားလေးတမီးလေးဒီနေနဲ့ကတော့ငန်းကြောင်လို့ပြောရတော့ကလေးအများကြီးဟုတ်တယ်။ဒီနေ့ကတော့ဘာပို့လို့သားလေးကိုပြင်ပါလဲ။ကျွန်တော်ပြောရတယ်ကိုယ်ဝင်သားလေးရော။ ကိုဝင်ရှိဟာတီဗီတပတ်အကြာမှာပြတ်ချသွားခဲ့တဲ့အတွက်လင်မယားနီယောစလုံးအယဉ်စိမ်မကောင်းဖြစ်ခဲ့ရတယ်လို့တိဥဆောင်ထူးခြားအခုလိုပြောပါရယ်ကျွန်တော်တို့ဒီစတိကလေးကဒီတို့နေဘုံထိုင်ဘုံလေးရှိတယ်ပေါ့နော်အဲ့လို ပရက်စလီယူပါတို့ဟိုဟာလှေကားစင်းရအောင်ကျွန်တော်ဟေးဖြည့်စင်းရအောင်ဘာညာသိရမလို့ဖြည့်စင်းခိုင်းနေအကောင်းမွန်လေးနေတာပဲနေတာပဲဒါဒါသူ့ဘာသူရကြိမ်မတန်ပတန်နေလို့နဲ့တူတယ်ပေါ့နော်ဟုတ်အခုအားလုံးဖိုင်ပါတယ်အခုကျွန်တော်တို့စေးတောက်နေတယ်စေးတောက်ပြီးတော့ဆရာမကတော့
di tong ni na la do ana yu ba me bo no di tayi ba nya a chin ni pyan kaung bo si di taung ni de so chano ko ran ni selai shot ni de he a lo bo no di ka do kaung mon ni snit ni ja le ho yi thong ma snit ja lo thin na ma ba le da do pu ti khaung pu snit ja me chano sia win ne ba ne time me mi ma shu shu do ma chano tui le chano le sin sa tong ni ye sin sa ma ai phi thwa de da ta lo mi ya do ma mho da ho na ma da ya la ma bo tu wa le yan chano yan lu jin ne pu su de yan lu jin ne chin a lo pa su pi lo khna le pyo lai ya fi ya a lo fi ngo ba a lo te pi wa a lo yan lu jin ne chin lo da pyan ya ma ba sai pu pi de twa le chetu mya ye tin ma de lo chano lo da aku snit ja le ne pyan mi do yaung chu sa ma la ကျေးဇူးတွေရခေတ္တဖောင်ဒေးရှင်းမှာ ARD တိုင်းရှိကျေးရွာ9ရွာအတွဲကျေးလက်စီဘေးကန်ဆောက်လုပ်ရန်ငွေချက်300လူတန်းခဲ့လို့သိရပါတယ်အစရတင်ဆောင်မှုနဲ့အတူအွန်လိုင်းအနေနဲ့တင်ဆက်မယ့် Live Music အစီအစဉ်ကြောင်းပြောလာတဲ့တရုပ်ဆောင်ချူအင်ဒရာဘူကျမတို့ကြိုးစားနေတာပေါ့เนาะကျမတို့20ရက်နေ့ဇူလိုင်20ရက်နေ့ညမှာကျမတို့အဲဒီ show လုပ်မယ်ဆိုတော့18 19လောက်ခရဲကျမတို့ rehearsal တွေတော့သွားမှာပါဟိုပေါ့အများဆုံးရွေးပြီးတာတော့ကျမတို့ stage show တွေမှာဆိုနေကြတဲ့ချင်းတွေလည်းအများကြီးရွေးပြီးတာပေါ့เนาะဆိုတော့ကျမတို့စိတ်ထဲမှာလည်းစဉ်းစားလိုက်တယ်ပေါ့အပြင်မှာ stage show လာကြည့်တော့လည်းဒီချင်းတွေပဲ online မှာကြည့်တော့လည်းဒါတွေပဲဖြစ်နေဆိုတော့ကျမတို့ကလည်းပြည့်သက်ဆန္ဒလည်းပါတဲ့ချင်းကိုလည်းမပယ်ရက်ဘူးပေါ့ဆိုတော့အဲ့ထက်ကယူတာလည်းယူပါတယ်နောက်တစ်ခါပြည့်တဲ့နဲ့တခါမှမရင်နီးဘူးတဲ့တချင်းလေးကြီးလည်းအပြောင်းလဲဖြစ်အောင်ဆိုပြီးတော့ကျမတို့ရွေးချယ်ထားရင်းလည်းပါပါတယ်။ကျန်တာတွေကတော့ကြည့်လိုက်ပါ။မိသားစုစီပွားရေးအဖြစ်ဇလုံးတမင်းတို့ရောင်းမှုစီစဉ်နေတဲ့အကြောင်းပြောလာတဲ့တရုတ်ဆောက်ချူလီ။အကုန်လုံးကတော့စီးပွားရေးတွေလှည့်နေကြရတယ်เนาะဂျူလီလည်းစီးပွားရေးတွေလှည့်တာပဲဥမာဂျူလီ ready to wear ဆိုလို့ရှိရင်ဂျူလီလောက်ထားဒါပေမဲ့ကိုကိုတိုင်ကဘာမှမလုပ်နိုင်ဘူးဘာမှလည်းမတတ်ဘူးမတတ်တော့ share ထည့်ရဲ့အဲ့တော့ designer ကိုအကုန်လုံး work app လွှဲထားတယ်သူ့ကိုယုံကြည်ထားလိုက်တယ်ကိုကတော့ထွက်လာတဲ့အင်ကြီးတွေကြောညာပေးရတော့တော့ရှိရပါဘောเนาะအဲ့လောက်ရှိတယ်လို့နောက်ထပ်တစ်ခုလည်းထပ်လုပ်နေတယ်ဘောเนาะအဲကြတော့ဒီ time city မှာပဲခုကောင်မှာဘောเนาะဒီစလုံးထမင်းပေါ့ဒါကတော့ဂျူလီကိုယ်တိုင်လည်းဦးစီးတာမဟုတ်ဘူးဒါပေမဲ့ဂျူလီမောင်လေးကိုပေါ့နော်ဂျူလီအဲ့လိုမျိုးပေါ့ဒါပေမဲ့ကိုကတော့ promote လုပ် promote လေးပါလေးရရှိရပေါ့နော်လုပ်ပေးရတော့အဲ့လိုမျိုးလေး promote လည်းစူးစမ်းနေတယ်ပေါ့နော်အပေးပါအောင်လို့ဒီလာကုံလောက်ဆိုလို့ရှိရင်တော့ဆပြီးရော run ဖြစ်မဲ့ထင်တာပဲဟုတ်စူးစမ်းနေတယ်ပေါ့နော်ဂျူလီဦးစီးတာမဟုတ်ဘူးမောင်လေးကိုလုပ်ပေးထားတာပေါ့နော်ဘာပဲပြောကိုအကြာကြီးမလုပ်နိုင်ဘူးလေမလုပ်နိုင်တဲ့အတွက်အဲ့လိုလေးတော့ကိုလို့ဒီလုပ်လေးလုပ်ထားတော့အပေးပါအောင်လို့ဒါပေမဲ့မိသားစုစီအေးလေးပေါ့နော်အဲ့လိုလေးတွေဖြည်းဖြည်းချင်းတော့သွားနေရတော့ကိုရီးယားစီစဉ်တဲ့ COVID-19 ပညာပေးတစ်ချက်မှာမြန်မာနိုင်ငံကိုစားပြုအနေနဲ့သိဆိုခွင့်ရခဲ့တဲ့အတွက်ဂုဏ်ယူမိရဲ့လို့ပြောလာတဲ့အဆိုတော့ဝိုင်လေးဝါလီရိုနိုင်ငံပေါင်း90ကနေပြီးတော့မှဒီ musician တွေအားလုံးပေါ့နော် YouTube က musician တွေအကုန်လုံးပေါင်းပြီးတော့တချင်းတစ်ပုတ်ကိုဖန်တီးထားတယ်။အဲ့တချင်းလည်းမရ Now is the time ပေါ့နော်။ဥမာကိုရီးယားကဒီ harmony တို့ drum တို့တခြားနိုင်ငံ guitar တို့အဲ့လိုစုပြီးတော့ပေါ့နော်။လှုပ်ထားဖြစ်တယ်ဆိုတော့ဝါလီရောမြန်မာနိုင်ငံအနေနဲ့ကိုစားပြုအနေနဲ့ဒီ vocalist အနေနဲ့ပေါ့နော်ပါဝင်ထားပါတယ်။ဆိုတော့တချင်းကတော့ဟို music instrument ရဲ့ video ကတော့ထွက်ပြီပေါ့နော်။ဝါလီရိုစုထားတဲ့ vocal နဲ့ဒီရုပ်ပိုင်းဆိုင်ရာဒီ music video ကတော့သူတို့ edit လုပ်နေတော့ပေါ့နော်။ဘာလို့ဆိုအဆိုတော်ကြီးအများကြီးပါတာဖြစ်တဲ့အတွက်လေ။ဆိုတော့အဲ့ဒီတချင်းလေးလည်းထွက်ဖို့ရှိပါတယ်။ဆိုတော့အဲ့ဒီတချင်းလေးอ่ะဆိုရင်ဝိုင်းလေးအတွက်ကောပြီးရင်ဝိုင်းလေးထင်တာပေါ့နော်။ကိုယ်နိုင်ငံအတွက်ကောဒီလိုမျိုးပါဝင်ခွင့်ရတဲ့အတွက်အရန်ထွက်လာလို့ရှိရင်ဂုဏ်စရာကောင်းမယ်လို့ထင်တယ်။တချင်းလေးကတော့ဝိုင်းလေးတို့ဒီ we are the world လို့မျိုးပေါ့နော်။ဟိုဒီ covid နဲ့ခံစားနေရတဲ့ပတ်သက်တဲ့လူငါတွေရောဒီအားလုံးကဘာကြီးအားလုံးအတွက်ပေါ့နော်။ရည်ရွယ်ပြီးရေးထားတဲ့တချင်းဖြစ်တဲ့အတွက်အရန်လည်းကောင်းတယ်။ဟိုစိုးရလည်းအရန်ခတ်တယ်။ထွက်လာလို့ရှိရင်လည်းဟိုအားလုံးကအပိဝင်းရပြီဖြစ်ပါလေ။ဘာနိုးလေ။ဘာမရိုက်ကျင်ဘူးလေ။ရိုက်မှာပဲ။အိမ်မှာကလေးတော့ရောက်နေအလုပ်များနေပြီမေ။ကိုယ့်ရဲ့မိသားစုဘဝကိုကျင့်တဲ့လို့ပြောလာတဲ့အဆိုတော့အာဇာနီ။မ
मिताजु यान वे ठुरा इमाई वे जज जब है लगा सा तीन टाइम है क्लीरी दे सो क्लीरी है वो आत्मा जिने दिया ला जिने वो आसा जिने दिया सा जिने वो ना लो सापे ओ साजे ओ साटवे ओ ऐ हरी ले शिया वाले अभी प्योदिया गाँव ने चेनी ले शिया ऐ हरी आले प्योदिया गाँव मारे ऐ मैंने कह रहा ऐ सुन्या बोलो जाइनी ना इमा ओके မြန်မာ celebrity ပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်။